နောက်ဆုံးနောက်တစ်ခုတယောက်ဒုက္ခနာကိုလည်းကိုပြန်ရောက်သွားခဲ့ပေမဲ့ယူနာကိုမြင်နေရပါတယ်။ဘာကြောင့်လဲဆိုတာကိုသိရဖို့အန်ရီတယောက်သူမမျက်နှာကိုအစွမ်းသုံးပြီးကြည့်လိုက်တော့ယူနာနဲ့တကူတို့ကဆက်ဆံရေးတစ်ခုကြောင့်အဲ့လိုမြင်နေရတာလို့ပြောရပါတယ်။တစ်ချိန်လုံးကမြို့တော်ဟောင်းကသူမျိုးကိုစားရောက်လာတဲ့အချိန်မှာဆက်ယုံနေဆောက်လုပ်ခဲ့ပြီးအဲကောင်နေဝင်ဝင်ယူမယ်လို့စဉ်းစားထားပေမဲ့ဖြစ်ချင်တော့မြို့သူမျိုးသားတွေကမြို့တော်ဟောင်းကိုနေစားလာကြပါတယ်။ဒါပေမဲ့အခုတော့အမျိုးကပုတ်ကောက်နေနဲ့ပြည်နေတဲ့အတွက်အရှင်မင်းကြီးရှိကိုလာပါတော့တယ်။အစာအုပ်တစ်ခုထဲမှာတော့မော်စစ်တယ်တွေကနောက်ဆုံးပုံပြီးအစွမ်းထလာနေကြမယ်လို့ပြောလာတော့ဒိုင်ကတော့ဘာကိုမှကြောက်စရာမလိုဘူးလို့ပြောနေတော့သူတို့ကိုလာပြီးတိုက်ခိုက်ကြပါပြီ။တမန်ကဘရင်ကမော်စစ်တယ်ရဲ့မျက်လုံးထဲကနေတဆင်နန်းတော်ထဲမှာသူတို့ကိုထိုင်ကြည့်နေပါတယ်။အဲတဲကမော်စစ်တီတော်တယောက်လည်းဒိုင်ကိုကိုခေါင်းပြက်ပြီးတက်လိုက်ပေမဲ့ဒိုင်ကိုကမသိပဲသူ့ကိုပြန်တက်လိုက်ပါတယ်။အဲတဲကကွန်မန်ဒါလည်းဒိုင်ကိုကြောင့်အောက်ကိုပြုတ်ကျသွားပြီးကောင်မလေးကတော့နောက်တစ်ယောက်ကိုဓာတ်နဲ့ထိုးလိုက်ပေမဲ့ဒါကသူ့ကိုမဆိုင်ပဲကောင်မလေးကိုပဲပြန်ချိန်ထားလိုက်ပါတယ်။ဘရင်ကြီးလည်းနန်းတော်ထဲကနေကြည့်နေရင်သူတို့အာလုံးရှော့သွားပြီးစွာကိုသိလိုက်ပါတယ်။ဒါကြောင့် Nvidia မြို့ကိုစစ်တီပဲလှုပ်ဖို့ပြောနေတော့မြို့တော်ကိုရောက်လာခဲ့ပြီးသူကတစ်ချိန်လုံးကကိုအကျိုးပဲကြီးခဲ့ပေမဲ့မြို့သူမြို့သားတွေကသူ့ကိုလေးစားလာကြအောင်သူတို့ကိုကယ်ဖို့အတွက်အရာအလုံးလုပ်ပေးပါမယ်လို့မြင်မှာပါပဲ။ဒုထောက်တောင်းပန်လာပါတယ်။ဒါပေမဲ့သူရဲ့ကောင်အဖွဲ့တွေပို့ပြီးအင်အားကောင်းလာအောင်လို့ခိုင်းဒီကိုအချုပ်ထဲကနေထုတ်ပြီးသူတို့ကိုကူညီပေးဖို့ပြောလာပါတော့တယ်။ယူနာအဖေကြီးကတော့သူသမီးတို့ပြစ်သွားတာကိုတိုကူကိုအပြစ်မတင်ဘူးလို့ပြောပေမဲ့ရင်သားကိုကိုယ်ဝယ်တဲ့ဘာသာပြန်ပြောင်းပေးရမယ်လို့ပြောလာပါတယ်။တိုကူနဲ့ကြင်ကြင်နဲ့နဲ့ကြီးကိုလက်ခံခဲ့ပြီးအဲ့ချိန်မှာသူရဲ့ကောင်အဖိုးကရောက်လာပါတယ်။တိုကူရဲ့မိန်းမကအကုန်လုံးတင်းနဲ့မင်းကလေးကိုမြင်နေရတာကြောင့်အဝိမောမန္တာလုပ်ပြီးပေးလိုက်ပါတယ်။အဖိုးကြီးကအသက်ကြီးတာနဲ့အမြင်အာရုံတွေဝင်သွားလာပြီးအဲ့ဒါမန္တာတွေကိုမြင်နေရပါတယ်။တိုကူတို့လည်းသူ့မွေးရမြေကဖောက်ပေါက်တွေကိုသွားရှင်မို့လဲပေါ်တက်ပြီးမောင်းသွားပေမဲ့သူ့ဆရာကတော့သူ့ကိုနှုတ်ဆက်စကားမပြောလို့လဲပေါ်ပြေးတက်လာပါတယ်။အဲရောက်တော့တိုကူလည်းသူ့ကိုကူညီပေးဖို့တောင်းဆိုလာပါတော့တယ်။တိုကူတို့လည်းလက်နဲ့ကွေးမြင့်ကိုဖြတ်နေရပြီးတမန်ကမိစ္ဆာတွေကလည်းသူတို့ကိုမီးတွေနဲ့လှမ်းပြေးကြပါတယ်။ဒါပေမဲ့တိုကူတို့ကတော့မြို့ထဲကိုရောက်လာပြီးအယိုးကြောင့်နဲ့တွေ့ပါတယ်။အယိုးကြောင့်လည်းတိုကူနဲ့ချားတော့မဲ့အချိန်မှာတိုကူဆရာကတိုကူခေါင်းကိုဓာတ်နဲ့ထိုးလိုက်တာကြောင့်တိုကူလဲကျသွားပြီးသေဆုံးသွားပြီးမလို့သူ့အလောင်းကိုလူတစ်ယောက်ကိုပေးရအောင်မယ်လို့ပြောပြီးထွက်သွားပါပြီ။တကယ်အမှန်တော့တိုကူတောင်ရေဆုံးမြောင်းထဲကိုရောက်လာပြီးအန်ရီနဲ့လိုက်လာပါတယ်။ဟိုဆောင်ကတိုကူဆရာတက်လိုက်တာကသူတို့တွေလှည့်စားထားတာဖြစ်ပြီးအခုတော့ရေဆုံးမြောင်းကနေရင်သားကြီးတဲ့မိစ္ဆာမရှိကိုသွားဖို့လုပ်ကြပါတယ်။အန်ရီနဲ့လိုက်လာပြီးသူတို့တွေဆက်ရှောင်းနေတော့အဆောက်တွေကအတန်တစ်ခုကြောင်းလို့သွားကြည့်တော့တိုကူတို့တက်တာခံလိုက်ရပြီးအန်ရီနဲ့မိစ္ဆာအယောင်ဆောင်ပြီးအထဲကိုဝင်သွားကြပါတယ်။အထဲမှာတော့ကောင်မလေး၃ယောက်ကိုမိစ္ဆာတွေအုပ်လိုက်ကြီးကဝိုင်းပြီးအနိုင်ကျင့်ဖို့လုပ်နေကြချိန်မှာတိုကူရောက်လာပါပြီ။တိုကူတယောက်မိန်းကလေးတွေကိုသူတို့လိုနှာဝူးကြည့်ရတာပိုကြိုက်အောင်လုပ်ပေးမယ်လို့ပြောလာပြီးသူမတို့ကအသက်ကက်ပေါင်းပြီးပြေးခဲ့ပါတယ်။မိန်းကလေးတွေကလည်းအဲ့ဒါကိုဝင်လိုက်တဲ့အချိန်မှာတော့မိစ္ဆာတွေလည်းသဘောကျသွားပြီးကောင်မလေးတွေကိုမတက်ကြတော့ပါဘူး။ဒီလိုနဲ့တိုကူတို့ရင်သားကြီးနဲ့မိစ္ဆာမစီရောက်လာပြီးလူသားတွေကိုသူမစိတ်ရိုက်ထိန်းချုပ်လို့ရအောင်လုပ်ပေးပါမယ်လို့ပြောလာပါတော့တယ်။ဒါပေမဲ့ပထမအဦးဆုံးလူသားတွေဒလေအရာနှညိုနဲ့ခေါင်းကိုအရင်တည်းအောင်လုပ်ရတယ်လို့ပြောလာပြီးတိုကူနဲ့ခါရရုတ်လိုက်တော့မိစ္ဆာမကြီးနဲ့အိပ်မြော့သွားပါတယ်။ဒါကြောင့်မိစ္ဆာမကြီးကိုတက်တော့မဲ့အချိန်မှာပဲပေါ်တယ်တစ်ခုကြောင့်သေတော့လို့ဖြစ်သွားခဲ့ရပြီ။တမကပေါ်တယ်တကသူကအန်ရီယာကိုဖြစ်နေပြီးအန်ရီနဲ့သူမကိုအသက်ရှင်နေသေးတာကြောင့်ပြောင်းနေရပါတယ်။ဒီပိုင်းလျှောက်ဒီမှာပြီးဆုံးသွားပါပြီ။နောက်ပိုင်းလည်းတို့လိုပြန်လာခဲ့ပါမယ်။ကျေးဇူးအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။